အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားနေတဲ့လူပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ကျမရဲ့ထွားကြိုင်မှုကြီးကိုသတ်မှတ်ပြီးယောက်ျားတွေကချစ်တယ်ကြိုက်တယ်ဖြစ်နေကြတာပါဆိုတော့ Melody ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့မယ်လိုဒီကတော့တားလေးတယောက်မွေးထားပြီးတာယာတဲ့မိသားစုကိုတည်ထောင်ထားသူပါတားလေးကိုစင်ငယ်မိုးအနေနဲ့ပြုစုပြောထောင်နေတာလေးဖြစ်ပါတယ်ဒီကနေ့မှာတော့မယ်လိုဒီကသူ့မရဲ့အခြေအကြောင်းကိုပြောပြလာတာပေါ့ခင်ဗျာမယ်လိုဒီကတော့ကောင်းလေးတွေကကျမကိုကြိုက်ရင်ချစ်သူလိုကြိုက်တာမဟုတ်ဘူးမေကြီးလိုဖြစ်သွားတာဒါပေမဲ့ကျေးဇူးတင်ပါတယ်ကျမကိုစော်မရှာခိုင်းသွားတာပေါ့ပဲကိုကိုကိုပန်းစည်းပေးရကောင်းမှန်းမသိလက်ဆောင်ပေးရကောင်းမှန်းမသိကျမကပဲဆင်ပေးရတာကြာလာတော့မောလာပြီလေကိုသားကိုပဲဆင်တော့မှာပေါ့ယောက်ျားတွေကကျမကိုချစ်တာမဟုတ်ဘူးကြိုက်ကြတာကျမရဲ့ထွားကြိုက်မှုကျမလက်ပမှုကိုတတ်မှတ်ပြီးကြိုက်ကြတာလို့ပြောလာတာပေါ့ခင်ဗျာမယ်လိုဒီတဲ့အချစ်စင်နဲ့တွေ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ